သမထဝိပဿနာတရားကျင့်ရအတုတဲ့ယောဂီပုဂ္ဂိုလ်ကတော့နိဗ္ဗာန်လိုချင်လို့အားထုတ်ကြ။အခုယောဂီပုဂ္ဂိုလ်တွေနိဗ္ဗာန်ကိုလိုချင်သလားလို့မေးလိုက်လို့ရှိရင်တော့လိုချင်တယ်လို့ပြောမှာ။အဲဒါတရားဓမ္မများအခုနိဗ္ဗာန်လိုချင်လားလို့ဥပဇင်းကမေးလိုက်လို့ရှိရင်ဒီနိဗ္ဗာန်လိုချင်ပါတယ်လို့ပြောမှာ။နိဗ္ဗာန်ကိုလိုချင်သလားဆိုတော့ကဲဒါနဲ့ဓမ္မကြီးတို့တရားကြီးတို့ကဲနိဗ္ဗာန်ကိုကဲလိုက်ထလိုက်ခဲ့ကြပြီတော့လို့ဆိုလို့ရှိရင်တရားမကြီးကလည်းနေပါဦးခရာတရားကြီးပြန်ပြောပြရစီအောင်လို့ပြောပါတကားကြီးကလည်းတကမာကြီးပြန်ပြောပြရစီအောင်ခရားဟိုတိုင်ပြန်ပြီးတိုင်မြင်ပြရစီအောင်လို့ပြောပါအဲနိဗ္ဗာန်ဆိုတဲ့ဥစ္စာကတော့တကားတကမာများပြောလို့သာပြောတာနိဗ္ဗာန်ဆိုတာဘာမှမရှိဘူးအဲဒါနိဗ္ဗာန်ဆိုတဲ့ဥစ္စာကတော့ဒါကြောင့်မလို့လူတိုင်းမလို့ခြင်းဘူးနိဗ္ဗာန်ကဘာဘာရှိတယ်လဲလို့ဒီလိုယူဆကြနိဗ္ဗာန်ကဘလို့မှမလို့ခြင်းဘူးလူတွေကလို့ခြင်းသလားတဲ့မလို့ခြင်းဘူးနတ်တွေကလည်းလိုချင်သလားတဲ့မလိုချင်ဘူးဇမားတွေကလည်းလိုချင်သလားတဲ့မလိုချင်ဘူးဇမားတွေနတ်တွေလူတွေကမလိုချင်တာတော့သာတော့တဲ့ဘုန်းကြီးတွေကလည်းဒီမဲ့သင်္ကန်းကြီးဝဲပြီးတော့လိုချင်သလားတဲ့မလိုချင်ဘူးအဲ့ဒါနိဗ္ဗာန်ကိုမသိကြလို့မလိုချင်ကြတာတရားဓမ္မများပြောအဲ့ဒါနိဗ္ဗာန်ဆိုတဲ့ပုံနိဗ္ဗာန်ဆိုတာကတော့သိရင်တော့လိုချင်ကြမှာပဲနိဗ္ဗာန်ဆိုတဲ့ဥစ္စာဝေဒနာမရှိဘူးဝေဒနာချုပ်ဝေဒနာချုပ်တယ်ဖြစ်ပြက်ဆုံးတယ်ဖြစ်ပြက်ဆုံးမှဝေဒနာချုပ်တယ်ဝေဒနာချုပ်မှနိဗ္ဗာန်အဲ့ဒီတော့ဝေဒနာကုန်ဆုံးရာနိဗ္ဗာန်လို့မြတ်စွာဘုရားဟောထားတယ်အဲ့ဒီတော့ပုဂ္ဂိုလ်တွေကတော့မသိကြတော့မလိုချင်ကြဘူးပြောလေပြောတာရှိတယ်တချို့ကတော့အင်းဘိတကတွေစက်ပြီးတော့နိဗ္ဗာန်မှာယုံနာမရှိဘူးလို့အဲယုံနာမရှိဘူးလို့အဲ့ဒီလိုပြောကြအဲ့ဒီတော့နိဗ္ဗာန်ကိုမသိကြတော့မလိုချင်ဘူးဒါကြောင့်မလို့နတ်တွေလည်းမလိုချင်ဇမားတွေလည်းမလိုချင်လူတွေလည်းမလိုချင်ဖွားတိလာတွေလည်းမလိုချင်အဲဘုံကြီးတွေကလည်းမလိုချင်ဘူးဘာကြောင့်မလိုချင်တာလဲတဲ့ဝေဒနာချုပ်တဲ့နေရာကိုမသိကြလို့ဒါကြောင့်မလို့မလိုချင်ရတာနိဗ္ဗာန်ကြီးအရာသာကိုမသိကြလို့အခုလူစည်းစိမ်နာစည်းစိမ်ဇမားစည်းစိမ်တွေတော့လိုချင်ကြတယ်ဒီလူစည်းစိမ်နာစည်းစိမ်ဇမားစည်းစိမ်တွေကတော့ဝေဒနာကြီးဒီဝေဒနာကိုဝေဒနာမှန်လည်းမသိအဲဝေဒနာမှန်သိလို့ရှိရင်ပြအဲဘယ်ဒီနတ်ပြေကိုလည်းမလိုချင်တော့ဘူးယမ20ကိုလည်းမလိုချင်တော့ဘူးလူပြေကိုလည်းမလိုချင်တော့ဘူးအဲနိဗ္ဗာန်ကိုသိပြီဆိုလို့ရှိရင်ပြဝေဒနာကုန်ဆုံးတဲ့နေရာလေးကိုသိပြီဆိုလို့ရှိရင်နိဗ္ဗာန်ဤအရာသာကိုသိလိမ့်မယ်နိဗ္ဗာန်ဆိုတာအပြင်ဘက်မှာရှိတာမဟုတ်ဘူးခန္ဓာကိုယ်ထဲမှာရှိတယ်အဲ့ဒီတော့တရားဓမ္မများနိဗ္ဗာန်မှာယုံနာမရှိဘူးလို့ပြောလေပြောတာရှိကြတယ်အဲ့ဒီတော့ပိဋက၆ခြားတဲ့ပုဂ္ဂိုလ်တွေကနိဗ္ဗာန်ကိုယုံနာမှာမရှိဘဲဘယ်လိုချင်းကြတော့မလဲနိဗ္ဗာန်ဆိုတာကတော့ဝေဒနာတွေကုန်ဆုံးနေပြီအဲဝေဒနာကိုအခုပြစ်တုပ်ပန်ကာလယောဂီပုဂ္ဂိုလ်အပေါင်းအားဖြင့်ဝေဒနာပဲခံစားပြီးတော့နေကြတာပဲနိဗ္ဗာန်မှာတော့ယုံနာမဖြစ်မပြက်နေရာကိုဝေဒနာကုန်ဆုံးတဲ့နေရာရောက်သွားတော့မသိကြဘူးဒီလောကကြီးမှာလူစည်းစိမ်နေနာစည်းစိမ်ကြီးဓမ္မစည်းစိမ်တွေကတော့ဝေဒနာတွေပဲရှိတယ်ဒီဝေဒနာတွေပဲခံစားခြင်းရတယ်အဲ့ဒီတော့ဝေဒနာမှသိလို့ရှိရင်ပြက်လူပြေလည်းလူစည်းစိမ်လည်းမလိုခြင်းတော့ဘူးနာစည်းစိမ်လည်းမလိုခြင်းတော့ဘူးဓမ္မစည်းစိမ်လည်းမလိုခြင်းတော့ဘူးဘယ်လိုခြင်းတော့မလဲဒီဘုံသုံးပါးဟာဝေဒနာယုတ်ဝေဒနာခင်ဝေဒနာတုံးပဲရှိတယ်အဲဒီတော့ဒီယုတ်နဲ့ဒီနာဖြစ်လာပြီဆိုလို့ရှိရင်ပြဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒီနှစ်ပါးပဲရှိတယ်အဲဒီတော့နာတရားဟာပြင်ဒုက္ခဝေဒနာခံစားလိုက်ဒုက္ခဝေဒနာခံစားလိုက်တဲ့ဒီဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးပဲခံစားနေတဲ့နိဗ္ဗာန်မှာတော့ဒုက္ခဝေဒနာလည်းမရှိဒုက္ခဝေဒနာလည်းမရှိဥပ္ပခာဝေဒနာဆိုတာကလည်းလို့ရှုနေပြီသံသာသာတခုတည်းပဲရှိတော်တဲ့အဲ့ဒီတော့သံဃာရဂမများနိဗ္ဗာန်ဤအကြောင်းကိုသိခြင်းလို့ရှိရင်ဖြင့်ခန္ဓာထဲမှာရှာလိုက်လို့ရှိရင်ဖြင့်နိဗ္ဗာန်ဆိုတာပြည့်ပြည့်နေတာလေတွေ့လိမ့်မယ်မပြည့်မပြတ်တဲ့နေရာလေးလေတွေ့လိမ့်မယ်မြတ်စွာဘုရားကိုရောမြတ်ကြီးကဖ
ဖြစ်ပြဲနေတာကဒုက္ခသစ္စာယုံနာပဲမဖြစ်မပြဲထားကနိဗ္ဗာန်ပဲတဲ့ဝေဒနာကုန်ဆုံးတဲ့နေရာကနိဗ္ဗာန်ပဲတဲ့အဲ့ဒီတော့သံဃာဓမ္မညာခန္ဓာကိုသုံးသာလိုက်တဲ့အချိန်ခါမှာဖြစ်ပြဲနေတဲ့ဓာတ်ကြီးလေးပါဤလက္ခဏာသဘောတရားဖြင့်ပူတဲ့သဘောတရားလေးတင်းတဲ့သဘောတရားလေးကိုက်တဲ့သဘောတရားလေးကျင်တဲ့သဘောတရားလေးလှုပ်လာတဲ့သဘောတရားလေးအေးလာတဲ့သဘောတရားလေးတွန့်ကန်နေတဲ့သဘောတရားလေးအဲလှုပ်ရှားတဲ့သဘောတရားလေးအဲ့ဒီဓာတ်ကြီးလေးပါးတွေကဖောက်ပြန်ဖြစ်ပြနေတဲ့ဝေဒနာတွေပဲရှိတယ်ဒါကရုပ်ဖောက်ပြန်လာပြီဆိုလို့ရှိရင်ပြန်နာနာအဲဝေဒနာတွေကိုသွားသိလိုက်ပြီးတော့ဝေဒနာခံစားတဲ့နာအဲ့ဒီတရားဓမ္မများနိဗ္ဗာန်ကိုသိခြင်းလို့ရှိခြင်းဖြင့်ဓာတ်ကြီးလေးပါဤအဆုံးကလေးရောက်အောင်သာပြုကြဓာတ်ကြီးလေးပါအစအလေအဆုံးကိုသိလိုက်ပြီဆိုလို့ရှိခြင်းဖြင့်ဖြစ်ပြဲနေတဲ့ယုံနာကိုလည်းတွေ့လိမ့်မယ်မဖြစ်မပြဲယုံထူနာထူချမ်းသာတဲ့မဖြစ်မပြဲဆိုတဲ့ယုံနာလည်းတွေ့လိမ့်မယ်အဲ့ဒီတော့နိဗ္ဗာန်ဆိုတာဝေဒနာကုန်ဆုံးတဲ့ဝေဒနာကုန်ဆုံးတယ်လို့ခေါ်တယ်အဲ့ဒီတော့နိဗ္ဗာန်ဆိုတာမသိကြတော့မလို့ခြင်းရဘူးပြောလေပြောတာရှိတယ်ဗိဒ္ဓကာ၆ချားတဲ့ပုဂ္ဂိုလ်တွေကြတော့နိဗ္ဗာန်မှာယုံနာမရှိဘူးယုံနာဖြစ်ဖြစ်ဆုံးနေပြီဓာတိဇယမရဏအိုခြင်းတရားနာခြင်းတရားသိခြင်းတရားပရိသနိနေခြင်းတရားဆိုတာမရှိဘူးအဲယုံနာနှစ်ပါးမရှိတော့ဘူးလို့အဲဒီလိုပြောလေပြောတာရှိတယ်အဲဒီတော့နိဗ္ဗာန်မှာဘယ်ယုံနဲ့ဘယ်နာလဲတဲ့အဲပရမတ္ထသဘာဝယုတ်သဘာဝနာဓာတ်ကြီးလေးပါမရှိတော့ဘူးအဲဝေဒနာခံစားတဲ့နာမရှိတော့ဘူးဘယ်နာနဲ့ဘယ်ယုတ်ချုပ်တလဲတဲ့အဲဒီတော့သံဃာဓမ္မများနိဗ္ဗာန်မှာချုပ်တာကတော့ဝေရณะခန္ဓာရဲ့အသင်ရဲ့ခန္ဓာရဲ့သင်္ခါရခန္ဓာရဲ့အဲဒီနာမ်ခန္ဓာလေးပါချုပ်သွားပြီအဲဒီတော့နိဗ္ဗာန်ဆိုတာယုတ်ထူးနာမ်ထူးရှိတယ်ခန္ဓာရာတခုပဲရှိတယ်အဲ့ဒီတော့ဒဂါရကမများဝေဒနာခံစားမှုမရှိဘူးဒဂါရကမများအဲယုံနာနှစ်ပါးချုပ်ဆုံးတဲ့နေရာဟာခန္ဓာကိုရှုလိုက်ပြီဆိုရင်ဓာတ်ကြီးလေးပါဤလက္ခဏာသဘောတွေဖြစ်ထားတယ်ပြက်ထားတယ်သဘာဝတရားတွေထိုးထွင်းဝိဇ္ဇာညာရပြီဆိုရင်ဖြစ်ပြဲဆုံးတဲ့နေရာလေးတွေ့လိမ့်မယ်ဖြစ်ပြဲဆုံးတဲ့နေရာလေးတွေ့လာပြီဆိုရင်မဖြစ်မပြဲသောတဲ့အဲယုံနာလည်းရှိတယ်။မြတ်စွာဘုရားကိုယ်တော်မြတ်ကြီးကယုံနာတို့ဖြစ်လာပြီဆိုရင်ဒုက္ခသစ္စာယုံနာမဖြစ်တော်မူဆိုရင်ဒုက္ခတဲ့အဲ့ဒီတော့သံဃာဓမ္မများနိဗ္ဗာန်ဤအကြောင်းကိုသိခြင်းယံဖြစ်ပြဲသောတဲ့ယုံနာအစအလေအဆုံးကိုရှုလိုက်ကြယုံနာအစာအလေအဆုံးကိုသိလိုက်ပြီဆိုရင်မဖြစ်မပြဆိုးတဲ့ယုံနာလေးကိုတွေ့နိုင်မယ်နိဗ္ဗာန်ဆိုတာယုံထူးနာထူးရှိတယ်နိဗ္ဗာန်ဆိုတာကတော့တရားဓမ္မများအခုပြောလေပြောတာရှိတယ်နိဗ္ဗာန်မှာတော့အင်းတရားဓမ္မများဝေဒနာကုန်ဆုံးပြီဒုက္ခဝေဒနာဒုက္ခဝေဒနာမရှိတော့ဘူးအဲ့ဒီတော့ဒီလောက၃ပါးကယမပြည့်ရဲ့နတ်ပြည့်ရဲ့လူပြည့်ရဲ့ဆိုတာကလူပြည့်ဆိုတာကတော့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာပဲ။နတ်ပြည့်ကလည်းဒုက္ခဝေဒနာဒုက္ခဝေဒနာပဲ။ယမ၂၀ကလည်းဒုက္ခဝေဒနာပဲ။အဲ့ဒီတော့ဝေဒနာတွေပဲရှိကြတာပဲ။ဒီဝေဒနာဝေဒနာမှမသေးကြတော့ယမကိုလည်းလိုချင်တယ်၊နတ်ပြည့်ကိုလည်းလိုချင်တယ်၊လူပြည့်ကိုလည်းလိုချင်တယ်အဲ့ဒီတော့သံဃာဓမ္မများဒီဝေဒနာဝေဒနာမှမသိတော့သံဃာဓမ္မများလိုချင်ကြတာပေါ့အဲ့ဒီတော့အဲပုဂ္ဂိုလ်အပေါင်းဟာပြင်ပြောလေပြောတာရှိကြတယ်နိဗ္ဗာန်မှာယုံနာနှစ်ပါးချုပ်ဆုံးပြီးတော့ဘာမှမရှိတော့ဘူးနေတဲ့လွင့်နေတာလို့လို့ပြောကြတယ်သံဃာဓမ္မများအဲ့ဒီတော့နိဗ္ဗာန်မှာတော့မလို့ခြင်းပါဘူးယုံနာမှာမရှိပဲနိဗ္ဗာန်မှာဟိုတယ်လည်းမတည့်ရဘူးစိတ်နဲ့ကောက်တီးလည်းမဝဲရဘူးကားကြီးတွေလည်းအင်းသကောင်းက2000တန်းကားကြီးတွေလည်းမစီရတော့ဘူးဘိုင်းစကုတ်တွေလည်းမကြည့်ရတော့ဘူးဇပွဲကြီးတွေလည်းမကြည့်ရတော့ဘူးသမင်းလည်းမစားရတော့ဘူးအဲဝက်သားဟင်းလည်းမစားရတော့ဘူးဘဲသားဟင်းလည်းမစားရတော့ဘူး
จะตาเห็นเลยมาตัวยาโรบุเอรีลูยูซาเดเวทนาเวทนามันเลยมาเดียบุเวทนาเวทนามันตีลูซีเย่ในบางกุญแจมาอุปยุนายเนี่ยเด็กอาร์กมาเนี่ยในบางสุรากาโรเวทนากงสงตัวบีดีโลกาตุมาหามาจีวาลูจีเจียเดเวทนาขันซาเดเจวาเนยไม่จีเจมารูนะอัตนะนะเนหาทุกขเวทนาขันธ์าเดดิทุกขเวทนาเวทนามันติโลชิยะเพียงเจวาเนยดิสุโลชิยะเพียงมขันธ์าเจนอบาบูเวทนาสุรากาสกาดกมาเมเวทนาดิภง3บาเวทนาเวชิเดทุกขเวทนาเยทุกขเวทนาเวดินะปะเวชิเดเอริโดပြောလေပြောတာရှိတယ်နိဗ္ဗာန်မှာတော့စိဉ္ဇတောင်တည်းလည်းမဝင်ရဘူးစိဉ္ဆွဲကျူးတည်းလည်းမဝင်ရဘူးစိဉ္ဇကတည်းလည်းမဝင်ရဘူးစိဉ္ဇပတ်ကျူးတည်းလည်းမဝင်ရဘူးအဲဘန်ကောက်လုံးတည်းလည်းမဝင်ရဘူးနိုင်လူအင်ကြီးတည်းလည်းမဝင်ရဘူးအဲဘာရှိမလဲဘယ်လိုခြင်းကြမလဲမတိကြတော့မလိုခြင်းကြဘူးပေါ့အဲ့ဒီတော့တရားဓမ္မများနိဗ္ဗာန်အကြောင်းကိုသိခြင်းလို့ရှိရင်ပြင်ပညာကိုပြောမှပရမတ်ကိုပေါက်နိုင်တဲ့တရားဤအဲ့ဒီတော့ပညာပြောမှသာလျှင်ပရမတ်တွေ့နိုင်တယ်အဲ့ဒီတော့တရားဓမ္မများလူဤလူပြေမှာရှိကြအဲသသိန်းရှိတဲ့ပုဂ္ဂိုလ်နဲ့နှစ်သိန်းရှိတဲ့ပုဂ္ဂိုလ်နဲ့ဆယ်သိန်းရှိတဲ့ပုဂ္ဂိုလ်နဲ့အဲ့ဒီတော့တိုက်ကြီးတွေတာကြီးတွေနဲ့သုံးတာတိုက်ကြီးတွေနေတဲ့ပုဂ္ဂိုလ်နဲ့ဘုဖာကလထိုင်ကြီးတွေပေါ်ထိုင်ပြီးတော့အပေါ်ကပန်ကာကြီးတွေဖွင့်ပြီးနေတဲ့ပုဂ္ဂိုလ်တွေနဲ့အဲ့ဒီလူပြေကနေပြီးတော့သိမ့်တရားသိမ့်နှရာချမ်းသာတဲ့ပုဂ္ဂိုလ်တွေနဲ့နတ်ပြေကြတော့အဲဘယ်ဟာကပိုချမ်းသာပြီးကလေးတော့အဲ့ဒီတော့သံဃာဓမ္မများလူဤစည်းစိမ်နဲ့တကြဝရေမန္နာမင်းဤစည်းစိမ်နဲ့နတ်ပြေ၆ခါကစည်းစိမ်နဲ့အသာတသိမ့်အသာတသံကဘာတသိမ့်ကဘာတသံကွာချရတဲ့နတ်ဤစည်းစိမ်ကပါဗျာမေနတ်ဤစည်းစိမ်နဲ့ဗြဟ္မာ၂၀ကအသာတသိမ့်အသာတသံကဘာတသိမ့်ကဘာတသံကွာချရဗျာမေအဲ့ဒီတော့ဗြဟ္မာဤစည်းစိမ်နဲ့နိဗ္ဗာန်ဤစည်းစိမ်ကနိုင်ရှင်လို့မရနိုင်တော့ဘူးဒါကြောင့်မို့လို့သဲလုံးအများပွင့်သွားတယ်မြတ်စွာဘုရားတရားပြန်စကြဝဠာမာနာမင်းဤစည်းစိမ်နဲ့မလိုခြင်းတော့ဘူးဘာကြောင့်မလိုခြင်းလဲဝေဒနာတွေခံစားနေတဲ့ယုံနာကိုဖြစ်ပြဒုက္ခသစ္စာကြီးမြင်မိနတ်ပြည်လည်းမလိုခြင်းတော့ဘူးဝေဒနာတွေပဲရှိတယ်ဓမ္မ20လည်းမလိုခြင်းတော့ဘူးဝေဒနာတွေပဲရှိတယ်အဲ့ဒီတော့တရားဓမ္မများဝေဒနာဝေဒနာမှမသိကြတော့ဝိညာဉ်မရကြတော့သီလသမာဓိပညာမဖြစ်နိုင်တော့ဝေဒနာဤတလစာကြီးခံစားနေကြတဲ့ဒုက္ခသစ္စာသစ္စာမှလည်းမသိကြဘူးနိဗ္ဗာန်မှာတော့ယုံနာမရှိဘူးလို့ပြောလေပြောတာရောဓမင်းလည်းမစားရဘူးပဲကဟင်းလည်းမစားရဘူးဟိုတယ်လည်းမတက်ရဘူးဘိုင်းစကုံလည်းမကြည့်ရဘူးစိန်လက်ကောက်ကြည့်လည်းမဝဲရဘူးစိန်ပရေကြည့်လည်းမဆွဲရဘူးစိန်လက်ပါကြို့ကြည့်လည်းမပါရတော့ဘူးစိန်ဆွဲကြို့ကြည့်လည်းမဆွဲရတော့ဘူးဘန်းကောက်လုံးကြီးလည်းမဝဲရတော့ဘူးနိုင်လိုအင်းကြီးတွေလည်းမဝဲရတော့ဘူးတဲ့ဒီမှာဝဲရတဲ့ဥစ္စာကဒုက္ခဒုက္ခမှလည်းမသိကြဘူးစိန်လက်ကောက်ကိုလိုခြင်းနဲ့သမှုတရားအကြောင်းတရားကြောင့်အလုံးတေလောက်ပြီးဒုက္ခဝေဒနာတွေခံစားကြရလေအိုမဲစိန်ပရေကြီးဆွဲထားတော့သံဃာဓမ္မများဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးပဲရှိတယ်ဒုက္ခဝေဒနာလည်းဝေဒနာမှလည်းမသိဒုက္ခဝေဒနာဝေဒနာမှလည်းမသိဒုက္ခဝေဒနာနဲ့တိုးလိုက်ပြီဆိုရင်ခန္ဓာပြက်လေအောင်မယ်ဒုက္ခဝေဒနာကြပြီဆိုလို့ရှိရင်ပြန်သံဃာဓမ္မများဒုက္ခဝေဒနာဒုက္ခဝေဒနာနာငါတားပဲခံစားနေတဲ့ဒုက္ခဝေဒနာဆိုတာတရားဓမ္မများစိန်ပရေကြီးစိန်ကောက်ကြီးဆွဲပြီးတော့ဝစ်ပြီးနေပြီဆိုလို့ရှိရင်ပြန်အသင်းမပြေလို့ရှိရင်ပြန်ဓမ္မလူတို့တွေနဲ့တွေ့လိုက်ပြီဆိုရင်အဲခြောက်လုံးပြူနဲ့ထိန်ဆပြီးတော့ပြစ်ရှင်လည်းပြစ်သားလိုက်နိုင်မယ်အဲ့ဒီဟာဒုက္ခဝေဒနာကြီးတွေ့ပြီဒီဒုက္ခဝေဒနာကြီးခံစားလိုက်ရဗျာမေဒီစိန်လက်ကောက်တဲ့စိန်ပရက်တွေဝဲရတာနဲ့ခြောက်လုံးပြူနဲ့သေးလိုက်မယ်ဓမြောင်နဲ့လည်းသေးလိုက်မယ်အဲ့ဒီတရားဓမ္မများတာကဒုက္ခဝေဒနာပဲဒုက္ခဝေဒနာကတော့တရားဓမ္မများနှစ်ပါးပေါင်းစုံတော့ဖာပါဝေဒနာဝေဒနာဝေဒနာမှလည်းမသိပြစ်တာလည်းမသိ
ပြက်ခါလည်းမသိသဘာဝတရားလည်းမသိအဲ့ဒီတော့သင်္ကောက်ကောင်းကြီးကိုဝက်ပြီးတော့နေရပြန်တော့လဲလက်ကိုဝက်လိုက်ပြန်တော့နှစ်ပါးပေါင်းဆုံးတော့ဖတာဝေဒနာလေးလာကြီးဝေဒနာကြီးခံနေရတယ်ဖွဲ့ယူကြီးတွေကိုငါးကြာလောက်၁၀သားလောက်ဖွဲ့လိုက်ပြန်တော့လက်ပင်ကိုဆွဲထားတော့ဖွဲ့ယူကြီးကိုအလေးကြီးခံပြီးတော့နှစ်ပါးပေါင်းဆုံးတော့ဖတာဝေဒနာအဲဝေဒနာဝေဒနာမှန်းငါမသိဘူးအဲကြည်လေသာအာယုံနဲ့ဒုက္ခအဝေဒနာတွေခံစားနေတဲ့ဒုက္ခဝေဒနာတွေပဲဝေဒနာဝေဒနာမှမသိကြတော့ဒီလူပြေကိုလုံးခြင်းနဲ့တာတွဲတဲ့ကန့်ညီတဲ့နှစ်သက်တဲ့အဲ့ဒီတော့တရားဓမ္မများလူပြေဆိုတာကတော့ပြစ်လိုက်ပြဲလိုက်ပဲသင်္လကဝေယာပြန်တော့ရောခဏဝေပြီခဏပြက်သွားပြန်ပြီဗန်းစကုံးကိုဝင်ကြည့်ပြန်တော့လဲခဏပြင်ပြီခဏပြဲရပြန်ပြီတော်တော်ကြာပြင်လိုက်ပြက်လိုက်ပြင်လိုက်ပြက်လိုက်တခုပြီးတခုပြက်လိုက်ပြက်လိုက်နဲ့တီးနေတာလဲမဟုတ်ဘူးပြက်ပြက်နေကြီးပဲဒီပရမသစ္စာနဲ့မှပြက်လိုက်ပြက်လိုက်ပဲတီးမနေဘူးအဲ့ဒီတော့အခင်အလတ်အခင်ရုပ်တဲ့မျက်စိနဲ့အခင်နဲ့ပေါင်းဆောင်လိုက်တဲ့သင်္ခါမှာလဲဒုက္ခဝေဒနာကိုတရားဓမ္မများခံစားလိုက်ကြတော့လဲခဏခံစားပြီးပြည့်ရတာပဲအတဏ္ဏနာနဲ့ထိမှန်လိုက်တဲ့သင်္ခါမှာလဲခဏကြာပြီးတော့ခဏပြည့်ရတာပဲအနတ်နဲ့နှာခေါင်းနဲ့ထိမှန်လိုက်တဲ့သင်္ခါမှာလဲခဏနာပြီးတော့ခဏပြည့်သွားရတာပဲအရာဘာနဲ့ချူခြင်းရတာကိုလျာနဲ့ထိလိုက်လို့ဂျိုးတယ်နာနဲ့စိတ်နဲ့လို့အရာသာခံစားလိုက်ကြတော့လဲခဏသာတိခဏပြည့်ရတာပဲကိုယ်နဲ့အတွေ့နဲ့ထိမှန်လိုက်တဲ့အချိန်ခါမှာသာယာသောအသိတွေနဲ့ခံစားလိုက်ပြီးဆိုခဏခံစားပြီးတော့ခဏပြည့်ရတာပဲနှလုံးသားပေါ်တိစိတ်ကလည်းဓမ္မနဲ့မနှောနဲ့ပေါင်းဆုံးလိုက်တဲ့သင်္ခါမှာခဏခံစားပြီးခဏသိပြီးခဏပြည့်ရတာပဲအဲ့ဒီတော့ဒီယုံနဲ့ဒီနာကပရမသစ္စာနဲ့မှခဏပြည့်ပြီးခဏပြည့်နေတဲ့ဒုက္ခသစ္စာကြီးမှလည်းမသိဝေဒနာဝေဒနာမှလည်းမသိအဲ့ဒီတော့ဒဂရကမများဒီယုံနဲ့ဒီနာဖြစ်လာပြီးဆိုရင်များသောဘုရားကဒုက္ခသစ္စာကြီးပဲတဲ့ဒဂရကမများကအဲဒီယုံနဲ့ဒီနာငါဘယ်ဟာကြောင့်ဖြစ်လာတယ်လဲတဲ့အကြောင်းတရား၄ပါးကြောင့်ဖြစ်ကြရတဲ့ကံစိတ်ဥရုအဟာရအကြောင်းတရား၄ပါးကြောင့်ဖြစ်ကြရတယ်ဒီအကြောင်းတရား၄ပါးကြောင့်ဖြစ်ကြရတဲ့ယုံဟာဖြင့်ဝေဒနာတွေပဲရှိတယ်ဝေဒနာတွေခံစားတာပဲရှိတယ်အဲ့ဒီတော့ဒဂရကမများစိတ်ကဖြစ်တဲ့စိတ်ကြောင့်ဖြစ်တဲ့ဝေဒနာရဲ့ရုပ်ကဖြစ်တဲ့ဝေဒနာရဲ့ရုပ်ကဖြစ်တဲ့ဝေဒနာကြတော့တရားဓမ္မများသိပူလို့ရနိုင်တဲ့တရားဓမ္မများရုပ်ကဖောက်ပြန်လာပြီဆိုလို့ရှိရင်ဖြင့်ရုပ်ဝေဒနာတော့ပထဝီရုပ်ကအာရောရုပ်ကတေဇောရုပ်ကဝါယောရုပ်ကဓာတ်ကြီးလေးပါဤပရမထသဘာဝရုပ်ဖောက်ပြန်လာပြီဆိုလို့ရှိရင်ဖြင့်အဲတရားဓမ္မများဗိန်းတော်ဆရာလည်းကုလို့ရတယ်အမေရိကန်ဆရာလည်းကုလို့ရတယ်ဂိုင်းဆရာလည်းကုလို့ရတယ်ဆရာဝင်လည်းကုလို့ရတယ်ဂိုင်းသမားလည်းရတယ်ပယောဂဆရာလည်းကုလို့ရတယ်နာဝေဒနာကြပြီဆိုလို့ရှိရင်ပြန်ဗိန်းတော်ဆရာလူဆရာအမေရိကန်ဆရာဘယ်တော့မှကုလို့မရဘူးဒီဝေဒနာအစိုးဆုံးပဲတရားဓမ္မများနာဝေဒနာဖြစ်ပြီဆိုလို့ရန်ပြန်တရားဓမ္မများဘယ်ဆရာနဲ့မှကုလို့ရနိုင်တယ်အဲမြတ်စွာဘုရားဤဓမ္မောတထာသေးတော်ခြင်းနဲ့တွန့်ပြဲတိုက်ချက်လိုက်ပြီဆိုလို့ရှိရန်ပြန်ယုံနန်တို့ဤဖြစ်တာပြက်တာသဘာဝလက္ခဏာမြင်ပြီဆိုလို့ရှိရန်ပြန်သီလသမာဓိပညာပြည့်စုံသွားပြီဆိုလို့ရှိရန်ပြန်တရားဓမ္မများစိတ်ကြောင့်ဖြစ်တဲ့ဝေဒနာတွေပျောက်ကင်းနိုင်ရဲ့အနှုတ်မော်လို့ရှိရင်ဆရာဝင်လည်းကုလို့မရဘူးအဲဘိန်းတော်ဆရာလည်းကုလို့မရဘူးအမေရိကန်ဆရာလည်းကုလို့မရဘူးတရားဓမ္မများအဲ့ဒီစိတ်ဝေဒနာနာဝေဒနာအစိုးဆုံးပဲဓမ္မသင်တဲ့တိုင်မှာသာလင်းပျောက်ကင်းနိုင်ရဲ့အဲ့ဒီတော့တရားဓမ္မများနိဗ္ဗာန်ကိုလိုခြင်းလိုရှိရင်ပြည့်သိရင်ဒုက္ခအဆုံးလေးကိုတွေ့အောင်လားရှုရာဒုက္ခအဆုံးလေးကိုတွေ့လိုက်ပြီဆိုရင်မဖြစ်မပျက်ယုံနာကိုတွေ့နိုင်မယ်နိဗ္ဗာန်ဆိုတာကမဖြစ်မပျက်တဲ့ယုတ်ထူးနန်းတို့ရှိတယ်တရားဓမ္မများအခုပြင်းပြ
ဒီပရမတ္တိသာနဲ့မှာတော့ဖြစ်လိုက်ပြစ်လိုက်ပြစ်လိုက်ပြစ်လိုက်နဲ့ဝေဒနာတွေပဲခံစားနေရတော့ဒီယုံနဲ့ဒီနံကိုလိုခြင်းကြတဲ့ဖြစ်ပြနေတဲ့ဝေဒနာဒုက္ခကြီးလက်မသိသံဃာကမမြကံစိတ်ဥရုအဟာယအကြောင်းလေးပါနဲ့ဖြစ်ပေါ်တဲ့ယုတ်ဟာပြန်သံဃာကမမြယုတ်ဖောက်ပြန်လို့လဲသိလိမ့်အောင်မယ်သိဝေဒနာနဲ့လဲသိလိမ့်အောင်မယ်အဲ့ဒီတော့သံဃာကမမြကံစိတ်ဥရုအဟာယအကြောင်းလေးပါတရားနဲ့ဖြစ်ပေါ်တဲ့ယုတ်ဟာပြန်အခုအတိတ်ကာလတုန်းကအကုသို့ကံကုသို့ကံဒီနှစ်ပါးပဲရှိတယ်သံဃာကမမြအတိတ်ကာလတုန်းကအကုသို့ကံနဲ့ကုန်လာလို့ကုသောကရဲ့လို့မနုဿတာဒုံလပါရာခဲ့သောတရားလူရဲ့လို့ဖြစ်လာတာအဲ့ဒါကအတိတ်ကပါလာတဲ့ကံကံကြောင့်ဖြစ်ပေါ်လာရတဲ့ယုံနာအဲ့ဒီတော့ဒီယုံနဲ့ဒီနာကံကြောင့်ဖြစ်တဲ့ယုတ်ခေါ်တဲ့ဒီကံကြောင့်ဘယ်ကံလဲအကုသို့ကံရဲ့ကုသို့ကံရဲ့ဒီနှပါကြောင့်ဖြစ်လာတဲ့ယုံအဲ့ဒီတော့အကုသို့ကံကုန်လာလို့ကုသို့ကံပေါ်လို့လူရဲ့လို့ဖြစ်တာအဲ့ဒီတော့လူရဲ့လို့ဖြစ်လာတော့ဒီယုံနဲ့ဒီနာဖြစ်လာတော့ဘယ်ဟာတွေခံရမလဲတဲ့ဝေဒနာယုံဝေဒနာဒုံဝေဒနာကိပဲရကြတာပဲအဲ့ဒီတော့ကံစိတ်ဥဒ္ဓအဟာယအကြောင်းလေးပါနဲ့ဖြစ်ပေါ်တဲ့ယုံဟာဖြင့်အဲတရားဓမ္မများနံဝေဒနာနဲ့လည်းပြည့်ရလေအောင်မယ်ဥဒ္ဓရဲ့ဝေဒနာနဲ့လည်းပြည့်ရလေအောင်မယ်အဟာယဝေဒနာနဲ့လည်းပြည့်ရလေအောင်မယ်အဲ့ဒီတော့ဒဂါရကမများအခုဟာပြင်ဝေဒနာဝေဒနာမှမသိကြတော့ဒဂါမကြီးတို့ဒုက္ခသစ္စာလည်းသစ္စာမှမသိတော့ဝေဒနာဝေဒနာမှမသိကြတော့အဟာယအကြောင်းတရားနဲ့သတ်သိရလေအောင်မယ်အဟာယဝေဒနာသာဒဂါရကမများအခုဟာယုတ်ယုတ်ချင်းသုံးဆောင်နေကြတာဒဂါရကမများကလည်းပထဝီပဲအာဘောပဲတေသောပဲဝါယောပဲရှိတာအဟာယယုတ်ကလည်းပထဝီတေသောအာဘောဝါယောပဲရှိတာယုတ်ယုတ်ချင်းသုံးဆောင်နေတော့ဒဂါရကမများခန္ဓာကိုယ်ကပထဝီဥဆောင်နေပြီဆိုလို့ရှိရန်ပြပထဝီသားများလွန်ကဲပြီသာလိုက်ပြီဆိုလို့ရှိရန်ပြပထဝီကလွန်ကဲသွားပြီဆိုပထဝီလက္ခဏာခိုင်မာတောင့်တင်းပြီးတော့ခန္ဓာကြီးပြက်ရလိမ့်မယ်အာဘောသာစားမိလို့ရှိရင်ပညာယုတ်ကြီးဖော်ရောက်ပြီးတော့ယင်ကြီးနှလုံးကြီးကြပ်ပြီးသေရလိမ့်မယ်အဲ့ဒါဘာကြောင့်လဲတဲ့ဓမ္မကြီးတို့ဝေဒနာဝေဒနာမှန်လည်းမသိအကြောင်းတရား၄ပါးလည်းမသိမသိတော့အဟာရတစ်ခုကိုတားတွဲတဲ့နှင်းသက်တဲ့ကားညီတဲ့အဲ့ဒါဘာကြောင့်သာတွေ့တယ်လေကာညီလေဝေဒနာဝေဒနာမှမသိလို့ဒုက္ခဒုက္ခသစ္စာမှမသိတော့အဟာရတခုကိုစားလိုက်ပြီဆိုလို့ရှိရင်မတဲတဲ့ဓာတ်ကိုစားလိုက်ပြီဆိုလို့ရှိရင်ဖောက်ပြန်ပြီးတော့ပြည့်ရတာပဲဒကာဒကမများဒါကအဟာရအကြောင်းတရားကြောင့်ပြည့်ရတဲ့ယုံနာသေးသွားများမေအဲ့ဒီတော့ဥဒ္ဓဝေဒနာရှိသေးတယ်ဒကာဒကမများဒီယုံနဲ့ဒီနာဖြစ်နေတာကဝေဒနာယုံဝေဒနာဒုံဝေဒနာကဲပဲရှိတယ်ဒီယုံနဲ့ဒီနာကပြည့်ဥဒ္ဓရဲ့ဝေဒနာလာလိမ့်အောင်ပဲဒကာဒကမများအခုဒကာဒကမများပူတဲ့ရာသီကြတော့သင်္ခါရကပြုပြင်ပေးနေလို့ဒကာဒကမများခန္ဓာဟာပြည့်ဥဒ္ဓရဲ့ဝေဒနာကြပြတော့ပူတဲ့အချိန်ကြတော့နေပူတဲ့အချိန်ကကြပြီဆိုရင်အပူဓာကြီးခံပြီအပူဓာဝေဒနာရကြပြီညကြတော့အေးတဲ့ဝေဒအေးတဲ့ရာသီကြပြတော့အေးတဲ့ဥရုအချိန်ကကြတော့အေးတဲ့ဝေဒနာဒုက္ခကြီးရကြပြပြီအဲ့ဒီတော့နေပူလာပြတော့လဲဝေဒနာပဲအေးတာလဲဝေဒနာပဲအဲ့ဒီဝေဒနာတွေလွန်ကဲသွားပြီဆိုရင်ပြန်အေးလွန်ကဲနေပြီဆိုလို့ရှိရင်ပြန်အေးလွန်ကဲသွားလို့ရှိရင်ပြန်ခန္ဓာပြည့်လေအောင်မယ်အပူလွန်ကဲသွားပြန်လဲခန္ဓာပြည့်လေအောင်မယ်ဒီယုံနဲ့ဒီနာကပြန်အဲကံရောက်ဖြစ်ပေါ်တဲ့ကံစိတ်ဥရုအဟာယအကြောင်းတရားလေးပါနဲ့ဖြစ်ပေါ်တဲ့ယုတ်ဟာဖြင့်အဟာယအကြောင်းနဲ့ခန္ဓာပြည့်ကြရတယ်ဥရုကြောင့်လည်းခန္ဓာပြည့်ကြရတယ်စိတ်ကြောင့်လည်းပြက်လိမ့်အောင်ပဲတကားတကမာပြအဲ့ဒီတော့စိတ်ဟာပြင်းတကားတကမာပြဒီနာဝေဒနာအဆုံးဆုံးပဲအခုတကားတကမာပြဒီနာဝေဒနာဟာပြင်းအခုဟာပြင်းတဲ့လောကကြီးမှာပြင်းအခုဖြစ်နေကြပြီဘယ်လိုဖြစ်နေကြလဲဈေးကြီးလည်းရောက်လို့မကောင်းတော့ဘူး
ကိုကျူးထားတဲ့ရောင်းချတဲ့စိတ်တရားဖြင့်ကန့်ညီတဲ့စိတ်တရားဖြင့်ရောင်းလို့လည်းမကောင်းတော့ဘူးအစိုးရမင်းများကအဲဒီစားတွေကိုတင်ပိုက်လိုက်ပြီဆိုရင်ပြင်စိတ်မှထိခိုက်ပြီနာဝေဒနာဖြစ်ပြီသဲသိန်းလောက်ရှိရင်၅သိန်းလောက်သိမ့်လိုက်လိမ့်မယ်သဲသိန်းလောက်ရှိရင်အဲ၆သိန်းလောက်သိမ့်လိုက်လိမ့်မယ်အဲဒီဝေဒနာကပြင်ဖောက်ပြန်လာလိမ့်မယ်အဲဒီတော့ဒကာဒကမများဒီနာဝေဒနာကြောင့်စိတ်ဝေဒနာကြောင့်ကိုကိုကို6လုံးယူနေလဲပြစ်လာလိုက်လိမ့်မယ်။ဘာလဲတဲ့ဒီဝေဒနာနာဝေဒနာအဆုံးဆုံးပဲအဲ့ဒီတော့သံဃာဓမ္မများကာယင်လဲကြိတ်ပြီးတော့အသိခံလိမ့်မယ်။ယထာယင်လဲနင်းပြီးတော့အသိခံလိမ့်မယ်။အဲ့ဒါကဘာလဲဒီနာဝေဒနာအဆုံးဆုံးပဲအဲ့ဒီတော့သံဃာဓမ္မများယုံနာဖြစ်ပြက်ဝေဒနာဒုံဝေဒနာယုံဝေဒနာခေကြီးဟာကိုဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့နှစ်ပါးပဲရှိတယ်ဒီဝေဒနာတွေကိုတလစားကြည့်ခံစားပြီးတော့နေလိုက်ကြတာဒကာဒကမာများအာဟာရအကြောင်းတရားအကြောင်းဒုက္ခဖြစ်တာလည်းမသိဥဒုရဲ့ဝေဒနာကြောင့်ဒုက္ခဖြစ်တာလည်းမသိစိတ်ဝေဒနာကြောင့်ဒုက္ခဖြစ်တာလည်းမသိအကြောင်းတရား၄ပါးကြောင့်ခန္ဓာပြက်ကြရတာလည်းမသိဒါကနိဗ္ဗာန်ကိုတာမသိကြတော့မလို့ခြင်းကြဘူးနိဗ္ဗာန်ကြပြီဆိုလို့ရှိရင်ပြန်ဒကာဒကမာများအဲစိတ်လည်းကောင်းကြည့်တယ်မဝဲရတော့ပါဘူးစိတ်ဆွဲကြိုးကြည့်တယ်လည်းမဝဲရတော့ပါဘူးသိမ့်ပရဲ့ကြီးလေးလည်းမဝဲရတော့ပါဘူးဘဲသာဟင်းနေကျက်သာဟင်းနေဝက်သာဟင်းနေငါတလောက်ဟင်းနေဟောတယ်လေးလည်းမတက်ရတော့ပါဘူးဘာကြောင့်လဲတဲ့ဝေဒနာကုံဆုံးနေပြီဒုက္ခဝေဒနာကုံဆုံးသွားပြီဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးမရှိတော့ဘူးဒီပရမသစ္စာနဲ့မှမပြေဝါလို့ဖြစ်နေကြရတာအဲ့ဒီတော့နိဗ္ဗာန်မှာတော့မျက်စိအာယုန်နေလည်းပြေဝါသွားပြီညာအာယုန်နေလည်းပြေဝါသွားပြီနှာခေါင်းအာယုန်နေလည်းပြေဝါသွားပြီပါးစပ်အာယုန်နေလည်းပြေဝါသွားပြီမနောအာယုန်နေလည်းပြေဝါသွားပြီကိုယ်အတွေ့အာယုန်နေလည်းပြေဝါသွားပြီတကား၆ပောက်ကအာယုန်၆ပါးကပြင်ဓာတ်တည်တည်သွားပြီတကားအဒကမများဓာတ်တည်တည်သွားတော့တကားအဒကမများဓာတ်ချောက်ပါတီးသွားပြီတဲ့မျက်စိဓာတ်ကဲနားဓာတ်ကဲနှာခေါင်းဓာတ်ကဲပါးစပ်ဓာတ်ကဲကိုယ်အတွေ့ဓာတ်ကဲမနောဓာတ်ကဲဒီဓာတ်ချောက်ပါတီးသွားတော့မပြင်းမပြက်တော့ဘူးမပြင်းမပြက်တော့ဝေဒနာကုန်ဆုံးသွားတယ်လို့ခေါ်တယ်မစားရရင်ဝေဒနာချုပ်တယ်မကြည့်ရရင်ဝေဒနာချုပ်တယ်မနှမ်းရရင်ဝေဒနာချုပ်တယ်မထိရရင်ဝေဒနာချုပ်တယ်မသိရရင်ဝေဒနာချုပ်တယ်လို့ခေါ်တဲ့အဲ့ဒီတော့ဒကာဒကမာများဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးပဲရှိတယ်အဲ့ဒီတော့ဒကာဒကမာများဒီမျက်စိရဲ့နားရဲ့နှာခေါင်းရဲ့ပါးစပ်ရဲ့ကိုယ်ရဲ့အတွေ့ရဲ့မနောရဲ့ဓာတ်၆ပါးတည်သွားပြီဆိုလို့ရှိရင်ပြမျက်စိကဝေဒနာချုပ်ပြီဆိုရင်နိဗ္ဗာန်ညာမှာမြင်ပြီနားကဝေဒနာချုပ်သွားပြီဆိုရင်နိဗ္ဗာန်ညာမှာမြင်ပြီနှာခေါင်းကဝေဒနာချုပ်သွားပြီဆိုရင်နိဗ္ဗာန်ညာမှာမြင်ပြီအရာသာနဲ့ဆရာနဲ့မစားခြင်းဘူးဝေဒနာကုန်ဆုံးသွားပြီဝေဒနာထုတ်သွားပြီဆိုရင်နိဗ္ဗာန်ညာမှာမြင်ပြီကိုယ်နဲ့အတွေ့နဲ့မသိခြင်းတော့ဘူးဝေဒနာဒုက္ခသစ္စာကြီးမြင်တော့မခံစားခြင်းတော့ဘူးဝေဒနာကိုယ်အတွေ့နဲ့အတွေ့နဲ့ကိုယ်နဲ့အတွေ့နဲ့မသိခြင်းတော့ဘူးဝေဒနာထုတ်သွားပြန်ပြီအဲနှလုံးသားပေါ်သိစိတ်ကလေးကလည်းကောင်းတာလေးမှသိခြင်းနဲ့မကောင်းတာတော့မသိခြင်းဘူးဆိုတာဒါဟုတ်မသိတဲ့တော့ဘူးဝေဒနာချုပ်သွားပြန်ပြီတကားချောက်ပေါက်ကအာယုံ၆ပါးဟာပြည့်မျက်စီကလည်းဝေဒနာချုပ်တယ်နားကလည်းဝေဒနာချုပ်တယ်နှာခေါင်းကလည်းဝေဒနာချုပ်တယ်ပါးစပ်ကလည်းဝေဒနာချုပ်တယ်ကိုယ်အတွေ့ကလည်းဝေဒနာချုပ်တယ်နှလုံးသားပေါ်သိစိတ်ကလည်းဝေဒနာချုပ်တယ်တကားချောက်ပေါက်ကအာယုံ၆ပါးသုံးဆိတ်သွားပြီဆိုဖြစ်ပြဆုံးသွားပြီဖြစ်ပြဆုံးရင်ဝေဒနာကုန်ဆုံးသွားပြီဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာဒုက္ခဝေဒနာနှစ်ပါးပဲရှိတယ်အဲ့ဒီတော့ဒကာဒကမများသမထဝိပဿနာတရားပညာအထုတ်တဲ့ယောဂီပုဂ္ဂိုလ်ကြတော့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့နာမ်ကနှစ်ပါးပဲခံစားနေတယ်အဲ့ဒီတော့ဒုက္ခဝေဒနာကတော့ပေါ်လွှဲနိုင်တဲ့တရားပဲ
ဒီဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်အောင်ဘယ်လိုရှုရမလဲဝိပါဒနာညာဝိဇာညာရပါမဝိဇာညာမှမရလို့ရှိရင်ပြန်ဒုက္ခတော်သိပြီအဲဒုက္ခဝေဒနာကိုဘယ်လိုချုပ်အောင်လုပ်နိုင်ရမလဲဝိပါဒနာညာရအောင်လုပ်နိုင်ကြလဲအဲ့ဒီတော့ဒဂါရကမများသမထဝိပါဒနာတဲ့သမထဝိပါဒနာဆိုတော့ဝိပါဒနာဆိုတာအပြည့်ကြည့်မြင်ရမှာအဲ့ဒီတော့ဒဂါရကမများဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်အောင်ရှုရရလိမ့်မယ်ဒုက္ခဝေဒနာဒုက္ခဝေဒနာဆိုတာကအခုကအဲခန္ဓာကိုယ်ကိုအဲဝိပါဒနာညာကိုမရကြလို့ခန္ဓာကိုယ်ပုံမပြတ်ကြလို့သုံးမဲ့သာတာတွေ့တာကညီတာနှစ်သက်သာခန္ဓာကိုယ်ပုံပြတ်ပြီးဆိုလို့ရှိရင်ပြန်ကိုယ်ခန္ဓာကိုယ်ပုံပြတ်လို့ရှိရင်မစုံမဲ့ပါဘူးမတာတွေ့ပါဘူးမကန့်နှိပါဘူးကိုယ်ခန္ဓာပုံမပြတ်တော့ဆုံးမဲ့သာဘောကိုခန္ဓာဘာတွေကိုမြင်နေတယ်မြတ်စွာဘုရားကိုတော်မြတ်ကြီးကအမှန်မြင်မယ်တဲ့အမှန်သိမယ်တဲ့အမှန်မြင်လို့အမှန်သိနိုင်တဲ့တရားတွေစာတွေကိုကြည့်မနေရပါဘူးခန္ဓာကိုရှာလို့သီလရှိရင်သမာဓိဖြစ်တယ်သမာဓိရှိရင်ပညာဖြစ်တယ်အဲ့ဒီတော့ဒဂါရကမာများဝိပါဒနာညာဆိုတာကတော့ဒဂါရကမာများခန္ဓာမှာအဲအထင်ပြက်တဲ့အမြင်ပြက်တဲ့အထင်ပြက်ဆိုတာပရမပြက်ခေါ်တယ်အမြင်ပြက်ဆိုတာပညာပြက်ခေါ်တယ်ပညာဆိုတာဒုက္ခဝေဒနာခေါ်တယ်အဲပရမပြက်ဆိုတာကဒုက္ခဝေဒနာခေါ်တယ်အဲ့ဒီတော့ဒဂါရကမာများဥပဒေငါတော့သာမတလို့သဘာဝပဲအခုပြောနေရတာအဲဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာဆိုတာပရမတ္ထသဘာဝရုပ်ဖောက်ပြနေတာကဒုက္ခဝေဒနာအာယုံ၆ပါးနောက်ပညာအာယုံကိုပြုတ်နေတာကဒုက္ခဝေဒနာအဲ့ဒီတော့ဒဂါရကမများမျက်စိနဲ့အသိနဲ့ပေါင်းစုံလိုက်တဲ့အချိန်ကမှဒါလည်းနှစ်ပါးပေါင်းစုံတော့ဖတာဝေဒနာလို့စားတယ်မှပါတယ်ဒီဝေဒနာကိုမြင်နေတဲ့ချောတာလှတာချောတာပဲလှတာပဲဝတာပဲပြူတာပဲဒါရင်မြင်နေတာဒုက္ခဝေဒနာခံစားနေတာအဲ့ဒီချောတာလှတာကိုမမြင်မှအသာနဲ့နားနဲ့မှန်လိုက်တဲ့အချိန်ခါမှလည်းနှစ်ပါးပေါင်းဆုံးတော့ဖာသာဝေဒနာတဲ့အဲ့ဒီဝေဒနာကိုဖြစ်သွားပါမှသာလေဒဂါရကမများအဲ့ဒီတော့ခန္ဓာကိုယ်ကိုဒုက္ခဝေဒနာရဲ့ဒုက္ခဝေဒနာရဲ့ဒီနှစ်ပါးပဲရှိတယ်အဲ့ဒီတော့ပုံကိုယ်တွေပြောလေပြောတာရှိတယ်စာရီကိုကြည့်ပြီးတော့သာရီဘုရောကြည်ပြီးတော့ဒုက္ခဝေဒနာဒုက္ခဝေဒနာမြင်ပြက်ကြပြက်နာပြက်စားပြက်တဲ့ပြောတာကတော့အလွယ်ပါရဲ့မြင်ပြက်နေတာကဘယ်လိုမြင်လို့ပြက်ထားလဲဘယ်လိုသိလို့ပြက်ထားလဲကြားလိုက်တာကဘယ်လိုကြားလို့ပြက်ထားလဲဘယ်လိုသိလို့ပြက်ထားလဲနာနာကဘယ်လိုနာလို့ဘယ်လိုသိလို့ပြက်ထားတော့စားလိုက်တဲ့အရာကဘယ်လိုသိလို့ဘယ်လိုမြင်လို့ဘယ်လိုသိလို့ပြက်ထားတော့ကိုယ်နဲ့အတွင်းနဲ့ထိလိုက်ကြတော့ဘယ်လိုမြင်လို့ဘယ်လိုသိလို့ပြက်ထားတော့နှလုံးသားပေါ်သိစိတ်ကလည်းဘယ်လိုမြင်လို့ဘယ်လိုသိလို့ပြက်ထားတော့အဲပြောလေပြောတာရှိတဲ့စာရီကိုကြည့်ပြီးတော့မြင်ပြက်ကြပြက်နံပြက်အဲဖြည့်ပြည့်သိပြည့်နဲ့အဲဒါကတော့စာတဲ့ကဖတ်ပြီးတော့သိတယ်အပြဲကပတိပြေရာမှားကတော့တကားတကမာမြကိုဤခန္ဓာသာတမာတိမှန်မြောင်ရလာသည်ဆိုလို့ရှိရင်ပြဲအဲဒီပညာယုတ်ကြီးဟာပုံပြဲနေမယ်ဒီပညာအခြင်းယုတ်ကြီးပုံပြဲမှာချောတာတွေလှတာတွေဝတာတွေကျူရာတွေနန္တရာဟာပြန်တရားဓမ္မများတူရာမြင်ရင်တူရာညှို့လိုက်လိမ့်မယ်ရှိတာမြင်ရင်ရှိတာညှို့လိုက်လိမ့်မယ်ဝရာမြင်ရင်ဝရာညှို့လိုက်လိမ့်မယ်ဖြူရာမြင်ရင်ဖြူရာညှို့လိုက်လိမ့်မယ်လှရာမြင်ရင်လှရာညှို့လိုက်လိမ့်မယ်အဲ့ဒီတော့ဝိပဿနာညာနဲ့သမာဓိမှန်မြောင်နဲ့ဘယ်လိုရှုရမလဲသမာဓိမှန်မြောင်ရမှသာလင်ခန္ဓာပုံပြက်ကြလိမ့်မယ်ကိုယ်ခန္ဓာသာပုံပြက်ပြီဆိုလို့ရှိရင်ပြက်တက္ကတက္ကမများကိုဤခန္ဓာသာမလို့ခြင်းတော့ဘုမတာတွေ့တော့ဘုမနဲ့သက်တော့ဘုကိုဤခန္ဓာသာမှာအခြင်းယုတ်ကြီးမှပုံမပြက်လို့ရှိရင်ကိုဤခန္ဓာသာမှာအဲပုံမပြက်လို့ကိုခန္ဓာသာမှာ
ပဲချောတာပဲလှတာပဲဝါတာပဲဒါကိုမြင်လို့ရှိရင်ပြန်သူများခန္ဓာဓာတ်တွေလည်းဖြူတာပဲမြင်မယ်ချောတာလည်းမြင်မယ်လှတာပဲမြင်မယ်အဲ့ဒီလိုမြင်တဲ့အမြင်ကတော့ဒကာဒကာမများပညာအမြင်ပညာအတိပညာအတွေ့ဝိပဿနာမမြင်ဘာကြောင့်လဲတဲ့ဝိပဿနာဆိုတာပရမတ်ပြည့်ကဲပညာပြည့်ကဲမြင်ရမှာဒုက္ခဝေဒနာကိုဒုက္ခဝေဒနာဒုက္ခဝေဒနာဖြစ်မှာသာလဲဝေဒနာကုန်ဆုံး ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်မှာသာလဲဝေဒနာကုန်ဆုံးမှာအဲ့ဒီတော့တရားဓမ္မများပညာပြည့်ပြီဆိုလို့ရှိရင်ကိုယ်ဤခန္ဓာဓာတ်အပြင်မသိမ်းဘုံကြီးလို့ပြုတ်ပြတ်ပြီတော့ဖယောဖယဲကြီးမြင်နေလိမ့်မယ် ကိုယ်ဤခန္ဓာဓာတ်အပြင်အနာတွင်အနာဟောင်းကြီးများလို့ကိုယ်လောက်တင်းစားနေတာမြင်ရလိမ့်မယ်ခန္ဓာဓာတ်ကြီးကဆက်ရက်ငါးရထားတဲ့မသားကြီးလို့မျက်စိကြီးတွေကလည်းယိုကြလို့ဗိုက်ကြီးတွေကလည်းဖောင်းလို့သွေးတွေပြည်တွေယိုကြပြီးတော့တလက်စားကြီးဝိပဿနာညာမြင်နေပြီပညာအပြည့်ကြီးမြင်နေပြီဒီလိုမြင်နေပြီဆိုလို့ရှိရင်ပြန်သံဃာဓမ္မများတလောကလုံးကိုဒီလိုမြင်လိမ့်မယ် တလောကလုံးဘယ်လိုမြင်မလဲကိုယ်ဤခန္ဓာဓာတ်အပုတ်တဲ့အကိုတဲ့မဖယိုဖယဲကြီးအယိုစုတဲ့အသာစုတဲ့ဒီလိုမြင်နေပြီဆိုလို့ရှိရင်ပြန်ကိုယ်ဤခန္ဓာဓာတ်ပုံပြတ်တော်သူများခန္ဓာဓာတ်လည်းပုံပြတ်တယ်ကိုယ်ဤခန္ဓာဓာတ်မှာပုံမပြတ်လို့ရှိရင်ကိုယ်ဤခန္ဓာဓာတ်စုံမတဲ့တာတွေ့တဲ့ကနေတဲ့နှစ်သက်တဲ့ကိုယ်ဤခန္ဓာဓာတ်တာတွေ့နှစ်သက်တဲ့ဆိုလို့ရှိရင် ပညာခန္ဓာဓာတ်လည်းနှစ်သက်တဲ့တာတွေ့တဲ့ကနေတဲ့ဘာကြောင့်တာတွေ့တယ်လဲအဲခန္ဓာဓာတ်ပုံမပြတ်လို့စုံမဲ့လို့သူများခန္ဓာဓာတ်လည်းစုံမဲ့တာတာတွေ့တာကိုယ်ဤခန္ဓာဓာတ်ဝိပဿနာဉာဏ်ရလာပြီဆိုရင်ပညာအပြည့်ကိုမြင်ပြီဆိုရင်ငါတို့ကသာယာတော့ဒုက္ခဝေဒနာကိုဒုက္ခဝေဒနာဖြစ်ပြီဘယ်လိုဒုက္ခဝေဒနာဖြစ်လဲတဲ့မကြည့်ဝေမနာသာကြီးမြင်နေရပြီမအေးရမနေရနေလည်းမြင်ညလည
အဲ့ဒီလိုတလောကလုံးကိုခန္ဓာပုံပြတ်တော့နေလည်းမအိယာညာလည်းမအိယာမျက်စီမှိတ်တာလည်းကိုယ်ဤခန္ဓာတတိဟာမစင်ဘုံကြီးလိုပြုတ်ပြတ်ပြီးတော့ဖယုတ်ဖယဲအယုတ်ဆိုအသာစုတဲ့ယွန်စရာဆက်ဆုံးစရာမကြည့်ဝင်သာမနာဝင်သာကြီးကိုမနှလုံးမှာမသာမရာတာကြီးမြင်နေရပြီသကားဓမ္မများအခုမြင်နေတာကတော့ပုံပြတ်နေတာတချို့ကတော့ပြောလေပြောတာရှိတယ်မြင်တာဓာတွေကပညာတွေတရားဌာနတွေမှာပညာနဲ့လဲပရမတ်နဲ့လဲမကွဲဘယ်ကွဲမလဲပရမတ်အမြင်လားပညာအမြင်လားလဲမသိမြင်တာကတော့ဝိပဿနာအမြင်ပညာပြည့်ကိုမြင်ပြီပညာပြည့်မြင်တာကမြင်တာကတော့ပညာဖဲသမတာကတော့ပညာပဲမြင်တာအယုကိုမြင်တာကပညာအပုပ်ကိုမြင်နေတာကပညာအရေးကြီးပြောကြပြီးပုံသွေနေတာမြင်တာကပညာသမ္မာနေတာအယုပဲအပုပ်ပဲအရေးကြီးပဲလို့သမ္မာနေတာကပညာခန္ဓာတာပြက်ပုံပြက်ပြီးတော့ငါကိုမဟုတ်ပါလားစက်ဆုံးယွန်ရှာပြီးတော့ပြက်နေတဲ့သိနေတဲ့သဘောတရားလေးကပရမအဲ့ဒီတော့ပညာနဲ့ပရမနှစ်ခုစနေတယ်အဲ့ဒီတော့ပညာနဲ့ပရမနှစ်ခုတွဲရလိမ့်မယ်သမုဒ္ဒေသစ္စာပရမသစ္စာဒီသမုဒ္ဒေသစ္စာပရမသစ္စာနှစ်နယ်ရှိတဲ့အ ਨੇ ကသမုဒ္ဒေသစ္စာနဲ့သာလူတွေကသိကြတယ်မေးလိုက်ပြီဆိုလို့ရှိရဲ့ပညာနဲ့ပရမကွဲပလားဆိုရင်ကွဲပါပြီလို့ပြောတယ်ပညာနဲ့ပရမကွဲပြီဆိုရင်ပရမပြည့်ပညာပြကဲနထာလရှိတဲ့အဲ့ဒီတော့ဒီပညာပရမနထာလဟာဒုက္ခဝေဒနာဒုက္ခဝေဒနာတဲ့အဲလက်ဦးတုံးကတော့တရားဓမ္မများဒုက္ခဝေဒနာခံစားနေတဲ့အာယုန်နေအဲအခြင်းယုတ်ကဖြူတာပဲချောတာပဲလှတာပဲဆိုတာမဲတာနီးတာကျူရာချောတာအသင်ပညာလို့ခေါ်တယ်အဲ့ဒီအသင်ပညာယုတ်ကြီးပုံပြဲသွားတော့မကြည့်ခြင်းမူမတားတွယ်မူမသက်
ခန္ဓာတကနဲ့နေမအိယာညမအိယာဖြစ်လာပြီးအသင်ပညာဒုက္ခဝေဒနာကိုဒုက္ခဝေဒနာကြီးဖြစ်ပြီးအဲ့ဒီလိုဒုက္ခဝေဒနာဖြစ်သည်ဆိုလို့ရှိရင်ဖြင့်တရားဓမ္မများကိုဤခန္ဓာတပုံပြတ်သွားပြီဆိုလို့ရှိရအယောဇုတဲ့အပုပ်အသောကြီးရေမြုပ်ရေဆိုင်ခဲကြီးလိုဆူပွက်နေတာမြင်ရတယ်။အယောဇုတွေမြင်ရတယ်။ခဲရဲ့၅ရဲ့ထားတဲ့မသားကြီးလိုမြင်ရတယ်။ရင်းကြီးနှလုံးကြီးကွဲနေတာကိုမြင်ရတယ်။ကိုယ်ဤခန္ဓာဓာတ်ပုံပြကြီးကိုမြင်နေတော့အနန္တရာဟာပြည့်ပညာအပြည့်ကိုဧကခရာရာပြီနာငါအပြည့်တစ်ဖက်တည်းညှို့လိုက်ပြီအပြည့်ညှို့လိုက်ကြတော့ရောအပြည့်ပဲညှို့လိုက်တော့တဲ့ဧကသမဝါယမသမာတတိသမာသမာတိသုံးပါရပြီအဲ့ဒီလိုသမဝါယမသမာတတိသမာသမာတိအပြည့်ကိုဧကခရာရာသွားတော့ကိုဤခန္ဓာတာအပြည့်ဧကခရာရာတော့အပြည့်ညှို့လိုက်ကြတော့လဲအပြည့်ဧကခရာရတာပဲအဲကိုကြီးခန္ဓာတာပုံပြတ်တော့တလောကလုံးကားဖြင့်ငါယောက်ျားတွေမိန်းမတွေအဲခွေးတွေကြောင်နေနွားတွေစိတ်တွေပြက်တွေတလောကလုံးတိုက်ကြီးတွေအကုန်လုံးပဲဖယောဖယဲကြီးပြုတ်ပြက်နေတာပဲမြင်ရတော့တဲ့အဲ့ဒီတော့ဒကာဒကမများလူလောကကြီးမှလည်းတလောကလုံးကားဖြင့်အကုန်ပုံပြက်ကြီးမြင်မေနတ်ပြည်ကိုကြီးလိုက်ကြနဲ့နတ်သမီးတွေပုတ်ပွားပြီးတော့အယိုးကောင်ကဲကြီးတွေနဲ့သွားနေတာပဲမြင်ရတော့တယ်မြမ20ကြီးလိုက်ကြတော့မြမမင်းကြီးတွေအယိုးကောင်ကဲကြီးတွေနဲ့သွားနေတာမြင်ရတော့တယ်အဲ့ဒီတော့ဒကာဒကမများပုတ်ပွားနေတာတလောကလုံးမြင်ပြီဆိုလို့ရှိရင်ဖြင့်ဒကာဒကမများဘလဘွားဝိပါဒနာမှန်းသွားမြင်ပြီတလောကလုံးပုံပြဲကြည့်မြင်ပြီအဲ့ဒီလိုမြင်မှသာလျှင်ဒကာဒကမများခန္ဓာကိုယ်ပုံပြဲမှသာလျှင်မဆုံးမဲ့မတားတွဲမနှစ်သက်ကြမယ်ခန္ဓာခန္ဓာပုံပြဲအောင်လာဖြစ်ကြကိုယ်ဤခန္ဓာဓာတ်မှာပုံမပြဲလို့ရှိလို့ရှိရင်သူများခန္ဓာတာလည်းဘယ်တော့မှပုံမပြေဘူးဝိပဿနာဆိုတာအပြည့်ကိုမြင်ရမှာနာဖြစ်ပြတဲ့ရုပ်ဖြစ်ပြတဲ့ဝေဒနာဆိုတာနာဖြစ်ပြခေါ်တဲ့ပညာပြည့်ဆိုတာကပညာဒီယုတ်ကြီးအပြည့်ကိုမြင်ရရုပ်ဖြစ်ပြလို့ခေါ်တယ်အဲ့ဒီတော့ပညာလည်းပညာမှန်သိတယ်ပရမလည်းပရမမှန်သိတယ်အဲ့ဒီတော့နာယုတ်တဲ့ယုံနာလည်းကွဲတယ်အဲ့ဒီတော့ပညာယုတ်ကိုသိလိုက်တာကနာယုတ်အဲယုံနာခေါ်တယ်ဝေဒနာကိုသိလိုက်တာကနာယုံခေါ်တယ်အဲ့ဒီတော့ယုံနာလည်းသိတယ်ယုံနာလည်းသိတယ်နာယုံလည်းသိတယ်အဲ့ဒီလိုယုံနာအပိုင်းအပြားကွဲသွားပြီးပုံပြက်ပြီးဆိုလို့ရှိရင်ဖြင့်တရားဓမ္မများဘလဘွားဝိပဿနာမှန်သွားဖြစ်ပြီးအဲ့ဒီတော့ဘလဘွားဝိပဿနာမှန်သွားဖြစ်ပြီးဆိုလို့ရှိရင်ဖြင့်နိဗ္ဗာန်ကိုမျက်မှောက်ပြုနိုင်ပြီတရားဓမ္မများသဘာဝလက္ခဏာနဲ့သာမြင်ရလက္ခဏာလက္ခဏာရဲ့၃ပါးရှိတာတရားဒဂမများသီလရဲ့တမာတိရဲ့ပညာရဲ့သုံးပါးသောလက္ခဏာဟာဖြင့်အနိစ္စရဲ့ဒုက္ခရဲ့အနတ္တရဲ့လက္ခဏာဤသုံးပါးကိုမြင်ပြီးဘလဘဝိပဿနာကိုရပြီဆိုလို့ရှိရင်ဖြင့်တလောကလုံးဟာဖြင့်ဘုံသုံးပါးအကုန်မြင်ပြီအကုန်မြင်တဲ့တပြိုင်နဲ့တည်းလက္ခဏာသုံးပါးကိုမြင်တဲ့တပြိုင်နဲ့တလောကလုံးဟာယုံထွက်ခြင်းပြီးဘုံသုံးပါးကိုမနေခြင်းတော်ဘုဒ္ဓဃာဒဂမများသက်ဆုံးပြီးရွန်ရှာပြီးမနှစ်သက်တော်ဘုဗြမာ20လည်းမလို့ခြင်းတော်ဘုနတ်ပြည်လည်းမလို့ခြင်းတော်ဘုလူပြည်လည်းမလို့ခြင်းတော်ဘုနတ်ပြည်ကိုလည်းနတ်သမီးလေးတွေချောတာလှတာမမြင်တော်ဘုနတ်သားလေးတွေချောတာလှတာမမြင်တော်ဘုဗြမာမင်းကြီးတွေလည်းရွှေအစင်းလိုလှတဲ့ဗြမာမင်းကြီးတွေလည်းအဲချောတယ်လှတယ်မမြင်ရင်တော့ဘုပုံပြက်ကြည်မြင်ပြီအဲ့ဒီတော့ဒကာဒကမများနိဗ္ဗာန်ကိုတို့ခြင်းလို့ရှိရင်ဖြင့်နာဖြစ်ပြက်ကိုလည်းမြင်အောင်ရှုရာရုပ်ဖြစ်ပြက်ကြီးကိုလည်းမြင်အောင်ရှုရာယုံနာနှစ်ပါးကုန်ချုပ်ပါတာလဲနိဗ္ဗာန်ကိုသွားနိုင်တယ်အဲ့ဒီတော့ဒကာဒကမများအခုဥစ္စေနိဗ္ဗာန်တရားတော်များကြီးအဘိဓမ္မာတရားတော်များကြီးဟောကြားဆုံးမဩဝါဒပေးရတဲ့အာနိသေအကျိုးကြောင့်အခုဂေါရမများစွာဘုရားသာသနာတော်ကြီးမိတဲ့အချိန်ကမှသမထဝိပဿနာတရားကျင့်ညာအတုံကြနိုင်ရပြီးတော့သစ္စာလေးပါးတရားတော်များရှိရကြပြီးတော့သီလသမာဓိပညာပြည့်စုံနိုင်ရပါစေကုန်သောသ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 ာ